ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးချင်တာကတော့မာဂီတာကထုတ်တဲ့ဂျက်ဆောလေးပေါ့ဗျာမော်ဒယ်နံပါတ်ကတော့ M4301 မော်ဒယ်လေးပါမာဂီတာကတော့မာဂီတာပါပဲဗျာเนาะမာဂီတာရဲ့ quality ကိုတော့မာဂီတာရဲ့ဟိုဘယ်လိုခေါ်မလဲသုံးဘူးတဲ့လူတိုင်းသိပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီနောက်မှာဆိုရင်ကျွန်တော်တို့ဒီအမှုံအမွှားတွေထွက်တဲ့အပေါက်ပါတယ်ပြီးသွားရင်ကျွန်တော်တို့ဒီဒီမှာဆိုရင်သူ마기타ကဒီသူ့ရဲ့ဒီ original ဒီမှာဆိုရင်တစ်ဖြတ်တဲ့ပါလိပါမယ်နောက်တစ်ချက်ကဒီမှာဆိုလို့ရှိရင်ကြည့်ကြည့်ပါလုံးဝ마기타ကတော့အစိတ်ပိုင်းတိုင်းအစိတ်ပိုင်းတိုင်းကိုစနစ်တကျလှုပ်ထားတယ်တကယ်ဒီအနုစိတ်ပြီးတော့လှုပ်ခြင်းနဲ့ဆရာသမားတွေအတွက်ဆိုရင်တော့ကွက်တီပါကြားတဲ့အပြောတဲ့အလောက်ကပို့ပြီးတော့အတိတ်ပဲရှိမှထင်တယ်ကျွန်တော်ဖြတ်ကြည့်လိုက်မယ်ဗျာနော်အော်တိတ်တော့ဖြတ်တတ်ဘူးဒါပေမဲ့ဖြတ်ကြည့်မယ်မဂီတာရဲ့ M4301 ဂျက်ဆောလေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ Tego 7 Electronic Hardware Mat ကိုကြော်လန်းခဲ့ဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ